လာပါခင်ဗျာဒီကနေ့ match လ9ရက်နေ့မှာထွက်ရှိလာတဲ့သတင်းစာနဲ့ channel တွေကထူးခြားတဲ့အကြောင်းအရာတွေကိုဖတ်ကြားပေးတဲ့အစီအစဉ်စတင်မှာဖြစ်ပါခင်ဗျာကျွန်တော်တို့အစီအစဉ်တွေဆက်သူစီသူစရာဖြစ်ပါခင်ဗျာကျွန်မကတော့ခိုင်ဘဲနူပဲရှင်โอเคခင်ဗျာဒီနေ့ကတော့ကျွန်တော်တို့ဟိုတမနာတက်ကိုယူရမယ့်ဒီနီးလာသလိုတခါလည်းပဲဒီအစိုးရတက်ကိုလွှတ်ပြောင်းမယ့်ရက်တွေတဖြည်းနီးလာပြီဆိုတော့တဘောကတော့ဒီဝင်းကြီးဌာနတွေရဲ့ဘသူတွေဝင်းကြီးခံတယ်ဘသူတွေဝင်းကြီးမခံဘူးစသဖြင့်ဒီနံပါတ်စင်းတွေကိုတိကျနေနာမရတဲ့တဖြည်းနီးလာတဲ့သဘောပါ။ဒါကြောင့်မလို့လေဒီမျက်နှာဖုံးနေရနေပြီးတော့မှဒီအကြောင်းအရာတွေပဲအဓိကတင်ထားပါရစေ။ဟုတ်ကဲ့ပါ။ဒီတင်ထားတဲ့အကြောင်းအရာအကုန်လုံးကတော့ဥထိန်ပြောတဲ့ NLD ရဲ့ CC ပါတီဝင်တွေကဥထိန်ပြောတဲ့ဟာကိုပဲအလုံးဝိုင်းပြီးတော့မှတင်းတင်ထားတာပါ။ဟုတ်ကဲ့ပါရှင်။ပထမဆုံးကတော့ကျွန်တော်သမနာအကြောင်းနဲ့ရင်ဆိုင်ချင်ပါလေ။သူရဥတင်ဥသမနာမဖြစ်နိုင်ကြောင်းနဲ့ CC ဆရာမများလည်းမဖြစ်နိုင်ကြောင်းဥထိန်ပြောကြတဲ့။ဒါတော့ Daily Level သမနာအကြောင်းပြောတယ်ခင်ဗျ။ဟုတ်ကဲ့။ဒီစံတော်ချင်းကတော့သမနာတာဝန်လွှဲပြောင်းပွဲမတ်လ30ရက်နေ့ပြုလုပ်မည်ရခိုင်ပြည်နယ်ဝင်းကျုပ်ဖြစ်ဥညီပူပါရတာဟုဆိုတဲ့ဟောတဲ့7 day မှာကြတော့ဝင်းဌာနများကိုရှော့ချပြီးဌာန20စွန်းစွန်းသာထားရှိမည်တဲ့ device ကကြတော့ဘာပြောလဲဆိုဒီဝင်းဌာနနဲ့ပတ်သက်ပြီးတော့မှပဲဝင်းဌာန15ခုဖျက်သိမ်းမည်ဟု NLD ဆိုပြီးတော့မှဒါဥထိန်ပြောတဲ့ဟာတွေကဟိုပဲအလုံးကဒီကုတ်လို့ပြီးတော့မျက်နှာဖုံးတင်တာတွေ့ရပါခင်ဗျအဲ့တော့မျက်နှာဖုံးမှာပေါ့နော်ပါရှိလာတဲ့အကြောင်းအရာတွေပါဟိုနိုင်ငံပိုင်သင်္ဆာတွေမှာတော့ကျွန်တော်မြမလင်းချင်းမုံမြောက်ရီမှာတော့ဒီသမနာကနေပြီးတော့ကင်းနောက်လူငယ်နဲ့တွေ့ဆုံတဲ့အကြောင်းအရာပဲဆိုတော့မျက်နှာဖုံးတင်တာတော့ပြရပါခင်ဗျညီမရောအိဒါအဘော်နေနဲ့ဘယ်အောင်ဖျက်ပြဖို့ရွေးထားမိရပါအိဒါအဘော်နေညီမကဒီ the voice channel မှာပါတယ်ပေါ့နော်အိဒါအဘော်လို့ဖျက်ပြချင်တာပါ तू ကအိဒါအဘော်ရဲ့ခေါင်းစဉ်တွေက तू ကလက်ပြနှုတ်ဆက်ခြင်းလို့ပြောထားပါရဲ့ရှင်ဒီလူတူဦးရဲ့ဘဝနေဝင်ကနေ့ချိန်ဒါမှမဟုတ်ဘူးဆိုရင်အဖွဲ့အစည်းတည့်ရက်မှာတာဝန်ထမ်းဆောင်မှုတက်တန်းကုံဆုံးတော့မဲ့အချိန်ဒီပုဂ္ဂိုလ်ရဲ့နောက်ဆုံးဆောင်ရွက်ချက်တွေလောက်ကိုင်းမှုတွေစိတ်ထားနဲ့လှုပ်ဆောင်ချက်တွေကိုမူတည်ပြီးရောတဲ့သူရဲ့အပေါ်ကိုပဝင်းကျင်လူဖွဲ့စည်းကဘလို့လူမျိုးဆိုတာကိုအကဲဖြတ်ပေးတတ်ကြပါတယ်တဲ့။တနည်းအားဖြင့်ပြောရမယ်ဆိုရင်တော့ခွဲခွာနှုတ်ဆက်သည့်အချိန်အားဆိုရင်လူတယောက်ရဲ့သမိုင်းမတန်တဲ့လူဖွဲ့စည်းအတွက်သူဘလောက်တာဝန်ထမ်းဆောင်ခဲ့တယ်ဒါမှမဟုတ်ရင်ဘလောက်ထိတာဝန်ကြီးပွန်ခဲ့လဲဆိုတာကိုအကဲဖြတ်ဖို့အကောင်းဆုံးအချိန်လည်းဖြစ်ပါတယ်။၅နှစ်တကြိမ်နိုင်ငံတော်ရဲ့အချုပ်အခြာအာဏာသုံးရမှာတာဝန်ထမ်းဆောင်ခဲ့သူတွေဟာတက်တန်းကုန်ငွေနည်းအချိန်မှာဆောင်ရွက်လုပ်ကန်ခဲ့တဲ့များသူတို့ရဲ့တန်ဖိုးလည်းဖြစ်ပါရဲ့တဲ့။ဒီမကြသေးမီကဂျပန်နိုင်ငံဆိုင်ရာမြန်မာနိုင်ငံတန်ယုံကိုမြန်မာနိုင်ငံကိုလာရောက်တဲ့ဂျပန်နိုင်ငံသားတွေအတွက်တဲ့ဗီဇာစီးမြင့်နှစ်ခုထပ်တိုးလိုက်တာကြောင့်နိုင်ငံရေးစီးပွားရေးလူမှုရေးကိစ္စတွေဖြင့်မြန်မာနိုင်ငံကိုလာရောက်မဲ့ဂျပန်နိုင်ငံသားတွေရဲ့ခီးစဉ်တချို့နှောင့်နှေးသွားရတယ်ဆိုပြီးတော့သတင်းတွေထွက်ပေါ်ခဲ့ပါတယ်။ဒီလိုတိုက်ဆိုင်စွာပဲတဲ့ဂျပန်အစိုးရဟာရွေးကောက်ပွဲအနိုင်ရမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီနဲ့ရင်းနှီးနှွေးထွေးတဲ့ဆက်ဆံရေးနေနဲ့နှိကက်လာပြီးတော့ဥညာဉ်ဝင်ခေါင်းဆောင်နဲ့စီးပွားရေးလေလံအဖွဲ့ကိုတဲ့ဂျပန်နိုင်ငံကိုဖိတ်ကြားခြင်းဂျပန်ဝန်ကြီးချုပ်ရဲ့အကြံပေးအဖွဲ့ကဒေါန်ဆန်းစုကျင်နဲ့လာရောက်တွေ့ဆုံခြင်းစတဲ့ဆက်ဆံရေးလည်းလုပ်ခဲ့လို့သူပြောထားပါဗျ။ဒီလိုပဲထူးကုမ္ပဏီအုပ်စုကတဲ့နေပြည်တော်မှာဒီမြမစီဝါရေးဘဏ်ကချင်းငွေတွေနဲ့ပေါ့နော်ဆောက်လုပ်နေတာကြောင့်ဒီဟိုတယ်မှာနိုင်ငံရေးပါတီရဲ့အစည်းအဝေးကျင်းပခွင့်မပြုဘူးဆိုပြီးတော့နေပြည်တော်ကောင်စီကလည်းအကြောင်းကြားတဲ့တတိပိစာတစ်ခုထုတ်ပြန်ခဲ့ပါဗျ။ဒီဟိုတယ်မှာပြီးခဲ့တဲ့ဇန်နဝါရီလနဲ့ဖေဖော်ဝါရီလဆန်းရက်တည်းအရဆိုရင် NLD ပါတီဝင်လွှတ်တော်ကိုယ်စားလှယ်များဆွေးနွေးပွဲနဲ့အစည်းအဝေးပွဲတွေကျင်းပခဲ့ပြီးတဲ့နောက်မှာနေပြည်တော်ကောင်စီရဲ့ထပ်ပါစီပေးညွှန်ကြားချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒါအပြင်နိုင်ငံတော်ဗဏ္ဍာငွေတွေကိုတဲ့ကြိုတင်ထုတ်ယူသုံးစွဲထားပေမဲ့လည်းမပြီးစီးသေးတဲ့စီမံကိန်းတွေလက်ပေးလက်ယူတွေများစွာရှိတဲ့ဆိုပြီးတော့ဝေဖန်ပြောဆိုမှုတွေရှိနေတဲ့လေဆိပ်အစ်တစ်တွေမြို့အစ်တစ်တွေဂုံးကြော်တရားစီမံကိန်းတွေနိုင်ငံပိုင်အင်ချမ်းမြေရုံးဆက်ရုံနှစ်ရှည်၅ရန်ခွင့်တင်တာတွေကိုလည်းတဲ့ဘတ်ဂျက်နဲ့မရောက်မီအစိုးရတက်တမ်းမကုန်မီအလော30ဆောင်ရွက်မှုတွေကိုလည်းမတွေ့ခြင်းမကြားခြင်းမှအဆုံးရှိနေခဲ့ပါတယ်။သူနောက်ဆုံးအနေနဲ့အိဒါအဘော်ကပြောထားတာကတော့သမရဦးသိန်းစိန်ရဲ့လှပတဲ့စကလုံးများဖြင့်တင်စားဆင်ထားတဲ့မိကွန်းနေနဲ့တဲ့များစွာကွဲလဲတဲ့လက်ရှိအစိုးရရဲ့လက်တွေ့လှုပ်ဆောင်မှုတွေဟာ၎င်းတို့အစိုးရစူးစမ်းအကောင့်တွေဖော်ခဲ့တဲ့အပေါင်းလက္ခဏာလိုရက်တွေကိုအိုမဲသို့တကယ်သို့ဖြစ်နေပြီးတော့တတန်းကုံနှုတ်ဆက်ချိန်ဤလေဇာတိရုပ်ပြတကယ်သို့ဖြစ်လေအသွင်မျိုးတက်ရောက်နေခြင်းကိုအမြန်ဆုံးရပ်တန့်ဖို့တဲ့မိမိတို့ရဲ့ဥပရိယုတ်ကိုအချိန်မီပြန်လဲဆယ်မှာခြင်းဖြင့်လက်ပြနှုတ်ဆက်စီလိုတယ်ဆိုပြီးတော့အိဒါအဘွားသူ့ရဲ့သဘောထားမျိုးသူရေးသားထားတာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ဒါဆိုအိဒါအဘွားလည်းကျွန်တော်ဒီအစိုးရအသက်အပြောင်းလဲတွေကြောင်းပဲသူတို့ဟုတ်ပါတယ်ဘောင်းမင်းကောင်းတင်မျိုးဆိုရယ်ရေးထားတဲ့သဘောဟုတ်ပါတယ်အဲခုကတော့ကျွန်တော်တို့ဒီပြည်တွင်းကနေထူးခြားတဲ့သတင်းတွေပေါ့နော်ဒီနေ့ဖျက်ပြချင်တာတော့ကျွန်တော်ပြည်မြမာပါတဲ့သတင်းပါရဲဆိုင်ပါရင်ပြည်သူများကမတောင်းဆိုသည်သည့်အတွက်မြေဆုံစီမံကိန်းရဲဆိုင်မီဟုမပြောလို့ကြောင်းတရုတ်တမ်မကပြောတဲ့ဤသို့စီမံကိန်းကိုရက်ဆိုင်ပါရင်ပြည်သူများကတောင်းဆိုခြင်းမရှိသေးသည့်အတွက်ရက်ဆိုင်ပေးခြင်းမပေးခြင်းကိစ္စမှာပြောရခက်ကြောင်းမြန်မာနိုင်ငံဆိုင်ရာတရုတ်တမ္မကြီးမစ္စတာဟောင်းလျန်ကပြောကြားလိုက်သည်တဲ့မတ်လ4ရက်ကပြည်တွင်းပြည်ပမီဒီယာများနဲ့၎င်း၏နေအိမ်၌တွေ့ဆုံစဉ်ရင်းနှီးကဲ့သို့ပြောကြားလိုက်ခြင်းဖြစ်ပြီးတနိုင်ငံအစိုးရပူးပေါင်း၍ညှိနှိုင်းဆွေးနွေးမိကိစ္စဖြစ်ကြောင်းနဲ့၎င်းဆိုသည်တဲ့ကိုပြည်သူတွေကမတောင်းဆိုသေးဘူးလေအဲ့တော့ပြောလို့မရသေးပါဘူးဟုမြေဆုံစီမံကိန်းရက်ဆိုင်ရေးပြည်သူများကတောင်းဆိုပါကဆက်လက်ရက်ဆိုင်
ဆက်လက်ရဆိုင်ပေးမီလို့မီဒီယာများအမိန့်ချက်ကို၎င်းဖိကြားခြင်းဖြစ်သည်၍၎င်းနေဖြင့်မြေဆုံစီမံကိန်းကိုရဆိုင်ပေးပါမည်ဟုပြောလိုက်ပါကပြည်တွင်းမီဒီယာများကဖြစ်စေတရုတ်မီဒီယာများကဖြစ်စေသတင်းများရေးသားကြမည်ဖြစ်သည့်အတွက်ရင်းကဲ့သို့ဖိကြားမိသော၎င်းနေဖြင့်အခက်အခဲတွေ့ရမည်သာဖြစ်ကြောင်းဆိုသည်တဲ့ကျွန်တော်တို့အခက်တွေ့အောင်မလုပ်ပါနဲ့မိတ်ဆွေကိုအခက်တွေ့အောင်လုပ်တယ်ဆိုတာမကောင်းပါဘူးဟုမစ္စတာဟွန်လင်ကပြောသည်တဲ့မြေဆုံစီမံကိန်းကြီးအတွက်တရုတ်ကုမ္ပဏီကနင့်နာမှုများစွာဖြစ်ပေါ်နေသည်ကိုလည်း၎င်းထည့်သွင်းပြောကြားခဲ့ပြီးလုံးဝမလုပ်ဖြစ်ပါကရော်ဂျေးပြန်တောင်းမည်လို့ဆိုသည့်မိကုံပေါ်ရော်ဂျေးပြန်တောင်းမည်အဆင့်ထိရောက်လိမ့်မည်ဟုမထင်မကြောင်း၎င်းကပြောသည်တဲ့ရင်းပြင်၎င်းတို့အနေဖြင့်အစိုးရအသစ်လက်ထက်ရောက်ပါကမြေဆုံစီမံကိန်းပြန်ဆနိုင်ရေးအတွက်ဆွေးနွေးသွားမည်ဖြစ်ပြီးနှစ်ဦးနှစ်ဖက်နားလည်မှုရစေသည့်ပုံစံဖြစ်သည့်အထိညှိနှိုင်းမည်ဆိုဟုဆိုသည်တဲ့ပြည်သူတွေကမလိုချင်ဘူးလို့ပြောတာဟာတကယ်အောက်ခြေကပြောတာဟုတ်လားမဟုတ်ဘူးလားဆိုတာသိချင်တာကွင်းစင်းလေးလာဖို့လိုအပ်ပါတယ်ဟုတ်တမတ်ကြီးကဆက်လက်ပြောကြသည်တဲ့သို့တော်လည်းပြည်သူများကအမှန်တကယ်မလိုလားပါကမြေဆုံစီမံကိန်းဆက်လက်အကောင့်တွေဖော်ရေးမှာလိတ်ခဲတယ်လေဖြစ်နေဦးမည်သာဖြစ်ကြောင်းမြေဆုံစီမံကိန်းမှာရရှိမည်အကျိုးကျေးဇူးများကိုသိသိချာချာရှင်းပြရအောင်မည်ဖြစ်ကြောင်းလည်း၎င်းကပြောသည်တဲ့လက်ရှိနိုင်ငံတော်တမန်ဦးသိန်းစိန်ကပြည်သူများ၏တောင်းဆိုချက်ရမြေဆုံစီမံကိန်းကို၎င်းရဲ့တတန်းအတွင်းရဆိုင်ထားရင်အမိန့်ချမှတ်ခဲ့ပြီးနောက်မြေဆုံစီမံကိန်းကိုအစိုးရတည်လက်ထက်နဲ့ကြော့ပြန်ကြိုးစားမည်ဟုတရုတ်တမန်ကအတည်လင်းပြောကြားထားပြီးပြည်သူများ၏ဆန္ဒကိုလည်းစောင့်ကြည့်နေကြောင်းဆိုသည်တဲ့ဒါတော့ဒီအစိုးရအသင်းနေနဲ့ဘလို့ကောင်းတယ်ပုံလဲဆိုတော့ကြည့်အောင်ပါဗောနော်ဟုတ်အဲ့တော့ဒီပြင်မာပြောလာတာပါဟုတ်ကဲ့ပါဒီကဒါနဲ့တူပဲဒီ70မှာလည်းအဲ့ရဟိုတရုတ်တမန်ကြီးပြောတဲ့ဟာပဲသူလည်းပြောတာပါလေဘာလဲဆိုတော့မြေဆုံစီမံကိန်းဘက်ပေါင်းဆောင်ကလက်ခံနိုင်တော့နီးလန်းရှာမည်ဟုတရုတ်တမန်ကပြောဆိုပြီးတော့ဟုတ်ကဲ့ပါဒါသူဘက်ကတော့ဇွဲရတော့မလျှော်ဘူးဗောဆက်လက်ကြိုးစားသွားမယ်တဘောဟုတ်ပါတယ်ခင်ဗျာဟာဒါမြေဆုံနဲ့ပတ်သက်တဲ့အကြောင်းအရာတွေဗောနော်ဒီနေနေတရုတ်တမန်နဲ့မြန်မာနဲ့တွေ့ဆုံနေမှာပြောတဲ့ဒါလေးကိုအားလုံးကတော့သတင်းရေးထားတာဖြစ်ပါလေ။ဒီမှာဘယ်လိုသတင်းကြောင်းအရယူထားသလဲ။နောက်တစ်ခုကညီမဒီဒီမိုကရေစီ Today ပေါ်မှာပါတဲ့သတင်းလေးတစ်ခုပါပဲ။စက်သိန်းပေါင်း 3,000 ကျော်တက်မှုရှိတဲ့စစ်ကြွစီးပွားတွေကိုမယန်းကုန်မှာထပ်မံဖမ်းမိတယ်ဆိုတဲ့သတင်းလေးပါပဲရှင်။ဟုတ်။ဒီမယန်းကုန်မြို့နယ်တဲ့နှစ်ရက်ကွက်မူရီယာကွန်ဒိုမှာရှိတဲ့နေအိမ်တိုင်းမှာတဲ့စက်သိန်းပေါင်း 3,200 တက်မှုရှိတဲ့စစ်ကြွယူသစ်စီးပွား 6,000 ကျော်ကိုဖမ်းဆီးရမိတယ်ဆိုတဲ့သတင်းလေးပါ။ဒီမက်စလာ3ရက်နေ့ကသတင်းအရရဲတပ်ဖွဲ့ကဝင်ရောက်ရှာဖွေရမှာတဲ့ဖမ်းဆီးခဲ့တာဖြစ်ပြီးတော့နေမှာရှိတဲ့အမျိုးသား၄ဦးကိုဖမ်းဆီးခဲ့တယ်ဆိုပြီးတော့နေပြီးတော့မူရစ်တာစီအဖွဲ့ကလည်းပြောထားပါဗျ။မက်စလာ3ရက်နေ့ည9နာရီအချိန်မှာမူရစ်တပ်ဖွဲ့စု42ကမူရစ်တပ်ဖွဲ့စုကရဲမှူးဇော်မင်းနောင်နဲ့မြန်ကုန်ရဲစခန်းကမြို့နယ်မှူးရဲမှူးယူနိုင်တို့ပါဝင်တဲ့ပူးပေါင်းအဖွဲ့တွေကဒီတပ်သေးနဲ့အတူမြန်ကုန်မြို့နယ်နှစ်ရက်ကွက်မူရစ်တာကွန်ဒိုစီဆောင်အခန်းအမှတ်208မှာရှိတဲ့စောဘာလာဇောတဲ့ဝနာဆိုးရဲ့နေအိမ်ကိုဝင်ရောက်ရှာဖွေရမှာသူ့ရဲ့အိမ်မှာသူနဲ့တူငွေချင်းတူဦးနဲ့အလုံတမန်းနှစ်ဦးတို့ကိုတွေ့ရှိခဲ့ပြီးတော့တဲ့နေအိမ်ကိုရှောက်ဖွေရမှာသူဒီစိတ်ကြွယူသွတ်စီပြားတွေကိုတွေ့ရှိခဲ့တာဖြစ်ပါလေရှင်။ဒါနဲ့ပတ်သက်ပြီးတော့နေပြီးတော့မူရတစီနေနေအဖွဲကရဲမှူးကြီးမြင့်သိန်းကတော့သူပြောထားတာကတော့တဲ့မယန်းကုန်းမှာတဲ့စိတ်ကြွယူသွတ်စီပြား6သိန်းကျော်နဲ့တခြားမူရစီပွားတွေကိုဖမ်းဆီးရမိခဲ့တာနဲ့ပတ်သက်ပြီးပါဝင်ပတ်သက်နေသူတချို့ကိုဖမ်းဆီးရမိထားပါတယ်တဲ့။ကွင်းဆက်တရခန်းတွေကိုလည်းထပ်မံဖမ်းဆီးရဖို့ဆောင်ရွက်နေပါတယ်။ဆက်လက်စစ်ဆေးနေစေကာလမှုတလောက်ပဲပြောနိုင်တယ်ဆိုပြီးတော့သူကပြောထားတာပါ။ဒီခုဆိုမူရစီဝါမိတာလည်းခဏခဏလိုပြောရမယ်နော်ဟုတ်တယ်ရှင်ဟုတ်ကျွန်တော်ဒီမူရစီဝါသတင်းပြီးတော့ကျွန်တော်တို့ရှမ်းပြည်ဘက်မှာကပိတ်ဆိုးနေတဲ့အကြောင်းလေးကျွန်တော်လည်းပြောချင်ပါတယ်အဲ့အကြောင်းလေးကိုတော့ဆန်တော်ကျင်ကသတင်းရေးသားတာဖြစ်ပါတယ်ကုတ်တင်လန်း၄ရက်ကြာရင်ကျော်ပိတ်ဆိုးခဲ့မှုအလဲကျအချိန်တက်မဲ့ရင်ကျော်ရှင်းပေးနေရဆိုပြီးတော့မှဒီဆန်တော်ကျင်ကမျက်နှာဖုံးမှာပါလာတာပါဟုတ်ကဲ့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်မန္တလေးမူဆယ်ပြောင်းစုလက်မကြီးရှိကုတ်တင်လန်းတွင်၄ရက်တာပိတ်ဆိုးနေသည့်ရင်ကျော်ကိုလာရှိုးမြင့်နဲ့ရင်ထင်းရဲတဖွဲ့အပါဝင်နေမြေကန်ရဲတဖွဲ့များမိသက်များကအလှည့်ကျအချိန်ကန့်သတ်၍ရင်ကျော်ရှင်းပေးနေရကြောင်းသိရှိရသည်တဲ့။လမ်းကျော်ပိတ်တဲ့နေရာအစပြီးလာရောက်လမ်းရှင်းပေးတာရင်မောင်းတချို့ကအတက်ကြီးတယ်။အချိန်နဲ့မဆောင်ဘူးကြော်တက်ကအစပြီးတော့ပိတ်ခဲ့တာ။အခုအတက်ကားနဲ့အစင်ကားကိုတလဲစီအချိန်နဲ့လှုပ်ပေးနေတာကျွန်တော်တို့လည်းနေရောညရောလှုပ်ပေးနေကြတာတချို့ရင်မောင်းတွေကညဉ့်ကြတာမလိုက်နိုင်ဘူးဟုလာရှိုးမြို့နယ်ရင်ထင်းရဲတပ်ဖွဲ့မှရဲအုပ်တူကပြောကြသည်တဲ့အဆိုပါရင်ကျော်ပိတ်ဆို့မှုသည်ဖေဖော်ဝါရီ29ရက်နေ့မှစတင်မတ်လ3ရက်နေ့ထိပိတ်ဆို့နေကြောင်းနောင်ချုံမြို့နယ်ဝင်းမဆိုင်ရင်ကျော်ပိတ်ဆို့နေရာဂုတ်တင်းရဲ့ရောက်ထိအတက်ကားများစောင့်ဆိုင်နေကြရကြောင်းရင်မောင်းများထံမှသိရသည်တဲ့လမ်းပိတ်တာကျွန်တော်တို့ကတော့တညရှိပြီးအိတ်ဆောင်နေရတာဆိုင်ကယ်တွေတော့သွားလို့ရတယ်ဂုတ်တင်းဘက်ကရင်ကျော်ပို့ချက်လာတာကြားတယ်ကျွန်တော်တို့တင်လာတဲ့ကုံကကုံစိမ့်သီးနှံဖြစ်တော့အခုလိုရက်ရှည်ပြီးအချိန်ကြာသွားရင်တစ်ဖက်ဈေးကွက်ကိုအချိန်မီမရောက်တဲ့အတွက်ကုံတွေအနေနဲ့အရန်ဆုံရှုံနေတာလေဟုတ်မန္တလေးမူဆယ်လမ်းကြောင်းမှာတရုတ်နိုင်ငံသို့ဖျက်သည်တင်ပို့သည့်ရင်မောင်းကုမ္ပဏီကပြောကြသည်တဲ့ဟုတ်ကဲ့ဒီကောနော်ဒီလမ်းကြောပိတ်ဆို့တာဆိုရင်လည်းတော်တော်လေးကိုကြာမြင့်ခဲ့ပြီနော်ဟုတ်ကဲ့ဗျာဟုတ်ဒါတော့သူသက်ဆိုင်ရာကနေပြီးတော့တာဝန်ပြီးတော့တေချောင်းတော့ဖြည့်ရှင်းပေးနေပါရဲ့ရှင်ဟုတ်ဟုတ်
Now, the quality of my yard at the end of the coupon, my yard at the end of the coup, papiazma. Jango Mupe Lemma, the coupon, Mazami, my palo domes at the Nibabe. Tagara Jango to Mulong or Toyon, I need a Mupe Lemma, the coupon, Mazami, my palo domes, so be your dilemma yen in the same Murini, I go Toyon, I eat a trap. Lemia Sato, a palo domes, so be Jango Muro, Sivin Dai Comdi, Mahayango Siman Gane, Ninia Siman Kangway Tanaga, Diabare. She young woman, Iria, Jimaluna town, and Murin Lamania, two tail musa de los on the air she be your. Now by my sewing, Mubel and Nicolet, two tail pass on Thomas Subio. Jango mutes him and Gini Amazon and Lanson Nico Gomus or Tisa Doma Pipare. The she young woman, Iria sewing, and out at the manga, Yaka know that she be your. The time in the genuine in a shimmer sewing at Jimaluna town. Mupian it, I mustn't it to the say it to Lulus or Azim Pipare. Jango Mulan, Iria got the tanning in a shin, Jinni Raja, Kulu Len is Jenny Yaraba. The loss of Murin Lenny at Dwellos on Navy. Now, by my Mubel Lenny, two chairs for some mushires, so be your Mahayang on Simangan and Ninia Simankan wait, and I got a winch to do up your rest, so be to hit that harabba. Okay, Mazagima accounted for me, Bono. Okay, you bet, then my hope. Okay, Kuzi has a drain later of mass home, so general. Now, some pain in it, I don't know. Fair Beijing, Mare. The general, you had a cut only at all. Tail 11 of a parade, cut only by Samina at the same hour. ဒီပုံကျန်နေပါပြောတဲ့တန်လို့မျိုးပေါ့နော်ကာတွန်းတွေမှာရေးထားတယ်နောက်တစ်ဖိုးကြီးတက်ကသူကောင်းတဲ့ဖိုးကြီးပုံနဲ့ပါပေါ့နော်ပုံကျန်နေပါပြောလိုက်တဲ့တန်ပါလဲဆိုတော့အချင်းပြက်လက်စားပြည်သူများပြည်တန်ငိမ့်စားပေးတဲ့တည်းအဲ့မှာဖိုးကြီးကဗာပြန်စဉ်းစားလဲဆိုတော့နိုင်ငံတော်ဝင်ကြည်ပုံခဲ့တဲ့ငိမ့်စားတွေနာမည်ပြပါပြီကွာဆိုပြောမှဒီဖိုးကြီးစဉ်းစားပုံစံလေးရေးထားတာပါဒီရဲ့ကာတွ
ဒီကတော့လေးနဲ့ပဲကျွန်တော်တို့သတင်းစာတွေကနေပေါ့ channel တွေကထူးခြားတဲ့သတင်းကြောင်းရာတွေဖတ်ပြတဲ့စီစဉ်လေးကိုရနာပြပါစီခင်ဗျာအားလုံးပဲကျေးဇူးတင်ရှိပါခင်ဗျာ